ဒါလေးကတော့ primary ပါ hangover ဖြစ်တဲ့ berry တွေမြန်မာတောက်လေးရှိတဲ့ drink ပါကျွန်တော် hyper glass လေးကို chili powder လေးနဲ့ rim လုပ်ထားပြီးတော့ရေထဲထည့်ထားလိုက်ပါတယ် cherry tomato ကို garnish berry လုပ်ထားလိုက်ပါတယ် garnish အနေနဲ့ကတော့ salad stick ဆိုလည်းရပါတယ် vodka 45 ml ထည့်ပါမယ် tomato juice ကို75 ml ထည့်ပါမယ် ပြီးတော့အသင်းလောက်ထားတဲ့ fresh lemon juice 50 ml ထည့်ပါမယ် tabasco 3 dashes worcestershire 3 dashes celery salt 1 pinch pepper 1 pinch ထည့်ပါမယ် ပြီးကျွန်တော်ရေထည့်ပါမယ် juice strainer လေးကိုသုံးပြီးတော့4ချိန်အဲ့လိုမျိုးလေး roll ပါမယ် ကျွန်တော်တို့ garnish အနေနဲ့က celery stick သုံးလို့ရပါတယ်မရှိရင် cherry tomato ကိုသုံးလို့ရပါတယ် cherry tomato မရှိရင် lemon wedge ကိုသုံးလို့ရပါတယ် you always have option bro ဟိုခဏရင်နော်ကျွန်တော်ခွက်သွားယူနေပါတယ် okay hyper glass တွေကိုအဲ့လိုမျိုးလေးထည့်လိုက်ပါမယ်ပြီးကျွန်တော်အသင်းလောက်ထားတဲ့ cherry tomato ကိုခုလိုလေးထည့်လိုက်ပါမယ် primary alright cheers